အားလုံးပဲမင်္ဂလာပါရှင်လက်သစ္စာကောင်းမှကျိုးဆိုပါရရှင်နော်ဒီနေ့ဒီမွန်ကြွယ်လေးနဲ့နော်လိမ့်ပြပေးသွားမှာဖြစ်ပါတယ်ဒီမွန်ကြွယ်လေးကနေရောညပါသုံးဆွဲပေးလို့ရပါတယ်ရှင်သူကတိုနာရဲ့စီဂရမ်ရဲ့ပြီးလို့ရှင်မန်ဂျာရိုက်ဆာဆိုပြီးတော့30ထဲမှာပါဝင်တော့ကြောင်းဖြစ်ပါတယ်ရှင်ကိုရမျက်နှာသားရည်ကိုပေါ့နော်ဆိုပြီးတော့တစ်ဆင့်ဖြူချင်တယ်ဆိုလို့ရှင်ဒါလေးကသုံးပွေးဖို့အတွက်အရန်ကောင်းပါတယ် quality လည်းမြင့်တယ်ပစ္စည်းလည်းကောင်းတယ်အခုဆိုလို့ရှိရင် promotion ရှိနေလို့เนาะဒါလေးတပူးဝယ်လို့ရှိရင်ကိုเนาะဟိုပြောရမယ်ဆိုရှင်ဒါလေးတပူးဝယ်မယ်ဆိုရှင် lotion လေးတပူးကလက်ဆောင်ထည့်ပေးပြီးသားเนาะ free ရမှာပါဟုတ်ပြီလားဒီပစ္စည်းလေးကသုံးဆွဲခြင်းအပြင်ကိုယ့်ရဲ့မျက်နှာကိုเนาะ6တွေ့နေလို့ရှိရင်ကိုယ့်ရဲ့မျက်နှာပေါ်မှာထပ်ပြီးတော့တင်းတိတ်တွေဖြစ်လာမယ်ဆိုပြီးတော့ခံစားချက်ကိုရရှိနေမှာဖြစ်ပါတယ်။ဒါကြောင့်မလို့တင်းတိတ်ထပ်ပြီးတော့မဖြစ်ပွားရအောင်ဒီတက်ပို့ပြီးတော့ဖြူစင်ပြီးတော့လာအောင်ကိုကရေတက်ဖြည့်ပြီးတော့မျက်နှာ6သိန်းနေတဲ့သူဟာရေတက်ဖြည့်ပေးဖို့အတွက်အဓိကအချက်ကတော့လိုအပ်ပါတယ်နော်။မျက်နှာ6ကက်နေလို့ရှိရင်နေဘူးထဲမှာဘလောက်ပဲနေပါစေနော်ပြောရမယ်ဆိုလို့ရှိရင် sun cream သုံးပေးမယ် sun cream ကကိုနံပါတ်4အချက်ဖြစ်သွားပါပြီเนาะနံပါတ်1တိုနာနဲ့မျက်နှာကိုတစ်ပြီးတော့ပေးမယ်နံပါတ်2စီဂရမ်ကိုသုံးဆွဲပြီးတော့ပေးမယ်နံပါတ်4နံပါတ်3အနေနဲ့သူ့ကိုသုံးဆွဲခြင်းအပြင်ဒီမော်ဂျာလေးရဘလို့လဲဆိုလို့ရှိရင်သူက gel stat လေးဖြစ်ပါတယ် gel stat ဖြစ်ခြင်းအပြင်ကိုယ့်ရဲ့မျက်နှာကိုเนาะရေအားဖြည့်ဆည်းပေးခြင်းပဲဖြစ်ပါတယ်ရှင်ရေတက်ကိုရရှိမှာဖြစ်ပါတယ်ရှင်နော်ဒီမကြိုက်လေးကဘာလဲဆိုလို့ရှိရင်ရေတက်ကိုဖြည့်ဆည်းပေးမှာဖြစ်ပါတယ်နော်မျက်နှာဝဲချောင်းနေတဲ့သူတွေမျက်နှာနော်တင်းပြီးတော့အီလေးဖြစ်ချင်တယ်ဆိုလို့ရှိရင်ဒီမကြိုက်လေးကိုသုံးဆွဲပေးဖို့လိုအပ်ပါတယ်ဆိုပြီးတော့ပြောချင်တာပါသူကတော့နံပါတ်3အချက်မှာမဖြစ်မနေပါဝင်ပစ္စည်းဖြစ်ပါတယ်ရှင်သူလေးကိုသုံးခြင်းအပြင်ကိုယ့်ရဲ့မျက်နှာကိုဆူဆူမှုအားရှိပြီးတော့ကိုယ့်ရဲ့မျက်နှာကိုတင်းတိတ်ဝက်ချင်ထပ်ပြီးတော့မဖြစ်ပွားရအောင်မဲကြနော်ပြီးလို့ရှိရင်မျက်နှာပေါ်မှာရှိတဲ့စိုးကျိုးတွေကိုသူကပျောက်ကင်းတော့မှာပဲဖြစ်ပါတယ်ရှင်ဒါကြောင့်မို့ဒီမော်ဂျာလေးကိုသုံးပေးခြင်းအပြင်ကိုယ့်ရဲ့မျက်နှာကိုပေါ့နော်ဆူဆူချင်းကိုရရှိမှာဖြစ်ပါတယ်ကဲအားလုံးပဲချစ်ချစ်တင်ပါတယ်ကဲနံပါတ်1အနေနဲ့တိုနာလေးနဲ့နော်မျက်နှာကိုတန့်စင်အောင်လုပ်ပေးရမှာပါဒါလေးကနံပါတ်2အနေနဲ့စီဂရန်လေးသုံးစေးမှာပါသူလေးကစီဂရန်လေးပါနော်တိုနာရိုစီဂရန်ဆိုတာကတော့နော်ကိုယ်စီမှာရှိရလေးရဲ့နဲ့သုံးပေးလို့ရပါတယ်ရှင်နော်ကိုယ့်ရဲ့မျက်နှာကိုပေါ့နော်ကာကွယ်ခြင်းအပြင်ပေါ့မဖြစ်မနေသုံးဆွဲရခြင်းစက်လေးတွေပဲဖြစ်ပါတယ်နော်နံပါတ်3အနေနဲ့ဒီမော်ဂျယ်လေးဖြစ်ပါတယ်မော်ဂျယ်လေးကဘယ်လိုလဲဆိုရှင်ရေချက်အားကိုဖြည့်ဆည်းပေးပြီးကိုယ့်ရဲ့မျက်နှာကိုနူးပြိုစီမှာဖြစ်ပါတယ်ရှင်ဒါလေးကမအိုစေးလို့ပြောပါတယ်နော်မအိုစေးလို့လည်းပြောလို့ရတယ်ကိုယ့်ရဲ့မျက်နှာကိုပေါ့နော်ရေချက်အားဖြည့်ဆည်းပေးတဲ့ဂျယ်နော်မော်ဂျယ်တစ်မျိုးလည်းဖြစ်ပါတယ်ရှင်မော်ဂျာရိုက်ဆာကိုနေရောညရပါနော်သုံးဆွဲပေးလို့ရပါတယ်နော်သူကမျက်နှာလျှောက်တွေ့နေတာကိုကနော်ဆူပြီးတော့ကိုယ့်ရဲ့မျက်နှာကိုတစ်ဆင့်ရေအားဖြည့်ဆည်းပေးတယ်လို့မျိုးခံစားရမှာဖြစ်ပါတယ်ရှင်နော်နေရောညပါသုံးဆွဲပေးလို့ရပါတယ်နော်ဒီဘူးဆိုလို့ရှိရင်အနည်းဆုံးသုံးမယ်ဆိုလို့ရှိရင်9လအထိကိုခံပါတယ်ဟုတ်ပြီလား9လအထိသုံးဆွဲပေးလို့ရပါတယ်ရှင်ကိုသုံးရင်သုံးဆိုလို့ပြောပါနေရောညပါသုံးဆွဲပေးလို့ရပါတယ်သူလေးကနောက်မှရေတက်ဖြည့်ပြီးသားဖြစ်ပါတယ်ရှင်ကိုယ့်ရဲ့မျက်နှာတစ်ဆင့်ပေါ့နော်ဝင်းပြီးတော့ကိုယ့်ရဲ့မျက်နှာကိုရေတက်အားဖြည့်ဆည်းပေးတာပါနော်ကဲဒါလေးသုံးပြီးပြီဆိုလို့ရှိရင်ကတော့ sun cream ကိုသုံးပေးရမှာဖြစ်ပါတယ်ရှင်သူကလေးကတော့ sun cream လေးပါsun cream လေးကိုလိမ့်ပေးခြင်းအပြင်ကိုယ့်ရဲ့မျက်နှာကိုပေါ့နော်တစ်ဆင့်ဖြူပွေးလာပါတော့မှာဖြစ်ပါတယ်ဒါလေးကတော့ sun cream လေးနော်
ဆက်ခွင့်လေးလေးမယ်ဆက်ခွင့်လေးပြီးပြီဆိုလို့ရှိရင်ဟိုကဒီမိကက်ရေလေးကိုအမြဲသုံးဆွဲခြင်းဖြစ်ပါတယ်နော်မိကက်လေးကလေးနည်းနည်းပဲထည့်လိုက်တာနဲ့မျက်နှာဂလိုးဖြစ်စေတယ်နော်မိကက်ဒီပပလေးလိမ့်ပြီးပြီဆိုလို့ရှိရင်မဖြစ်မနေတနခါလိမ့်ချင်ပါတယ်ဆိုတဲ့သူတွေအတွက်တနခါလေးလိမ့်ပေးလို့ရတယ်နော်ဟောဒီမှာဒါလေးကတနခါလေးပါမျက်နှာအေးတဲ့ခံစင်နေဆိုရှင်ဒီမျက်နှာကိုတနခါလိမ့်ချင်တယ်လိမ့်လို့ရတယ်နော်သူကဘာဆိုကြမမရှိပါဘူးနော်တချို့လူကပြောတယ်ဟာစကင်ကဲလုပ်ပြင်တနခါလိမ့်လို့ရလားတဲ့ရပါတယ်သူရဲ့နော်အစစ်စစ်လေးကိုလိမ့်ပေးမယ်ဆိုလို့ရှိရင်လိမ့်လို့ရကိုရဲ့မျက်နှာအေးလေးဖြစ်ချင်တယ်ဆိုလို့ရှိရင်တနခါကိုလိမ့်ချင်တယ်လိမ့်လို့ရတယ်နော်လိမ့်လို့ရပါတယ်တနခါလိမ့်လို့ရှိရင်ကိုရဲ့မျက်နှာတနခါမဖြစ်မနေလိမ့်ချင်တယ်ဆိုတော့ကိုရဲ့နော်ဖြစ်မနေဖော်တုံးလေးနဲ့ပေါ့နော်သူ့ကိုနှိမ့်နေပြီးတော့ဝင်ပြီးတော့ပေးလိုက်ပါနော်အေးလေးတနခါအေးလေးကြိုက်တဲ့သူတွေဆိုရှင်လေတနခါလိမ့်ထားတယ်နော်စကင်ကဲလုပ်ပြီးတော့တနခါမလိမ့်ဘူးလားမပြောနဲ့တနခါလိမ့်ထားပါတယ်နော်ဘကွက်မကွက်တာပဲရှိတာပါနော်ကိုကတော့ဘကွက်ကွက်တာတော့တိတ်စိတ်ဝင်လာလို့ပါနော်တနခါလိမ့်ထားပါတယ်နော်တနခါလေးကိုစိတ်ပြုံဝင်နေအောင်ကိုလိမ့်ထားပေးတာနော်ပြဲပါမယ်ညခုံးမွေးလေးဆွဲပြီးဆိုလို့ရှိရင်ကိုယ့်ရဲ့မျက်နှာလေးကိုအိုင်ရှေးဒိုလေးဆွဲပြီးပါမယ်ကျွန်တော်တို့ဒီအစီအစဉ်ကိုစတင်အခုလည်းကြံနာနေပြီဆိုတော့ကျွန်တော်အားပေးရတဲ့ clean ဆန်အရေးတစ်ခါတော့ကျွန်တော်မော်တာနဲ့ဒီဗီဒီယိုမော်တာနဲ့ပါတယ်မော်တာနဲ့ပတ်သက်တဲ့ဗီဒီယိုလေးကျွန်တော်ကျင်းညာလေးမှကြောင်းမိခဲ့တယ်အားလုံးနဲ့ပြောကြမယ်ရှင်သဘောကျမယ်ရှင်โอเคနောက်တစ်ခါကျွန်တော်ဒီအစီအစဉ်လေးမစတင်ပါကျွန်တော်လည်းအန်ချေရိုလေးဆွဲပြီးပြီဆိုလို့ရှိရင်ကတော့မှန်နော်ငွေအောင်လေးကိုဆွဲပြီးလိုက်မယ်နော်ဒီပုံနဲ့ဒီကလေးကိုနော်ဒီကောင်လေးကစိုက်ဝိုးလို့ရှိတယ်ဒီကောင်လေးကိုကျွန်တော်ရောင်းပြရမယ်ဒီကောင်လေးကဒီကောင်လေးက9လေးရှိတယ်7လေးရှိတယ်ဒီကောင်လေးကကျတော့ဒီကောင်လေးကျတော့9000 900ဒီကောင်လေးက9လေးစိုက်ဒါလည်းဒါနဲ့ပြောလို့9လေးစိုက်ဒီကောင်လေးကဆောင်းလေးရဒါလေးနဲ့ဘာကွာအားဝင်တော့နေနေတယ်နော်ဒီလိုနဲ့ဒီလိုနဲ့ဒီကပုံမှန်တွေကဒီမှာတောင်းတောင်းရှိရပြရတယ်ဒါပေမဲ့ရိုးရိုးယူနေတယ်ပေါ့နော်ဒီလိုမျိုးဒီတောင်းလေးနဲ့ဆော့လို့ရတယ်ဒီကြတော့ဒီကောင်လေးကဆောက်တော့ဆိုတော့ဆိုရင်ဒီလိုနဲ့မှာပါတောင်းနဲ့အပူပို့ယူရမယ်နော်โอเคအဲ့တော့9လေးရှိရ9လေးရှိရ3လေးရှိရစိုက်တော့ဒီလိုရှိပြီးကျင်နေဆိုရင်ကိုတိုင်းပေါ့နော်ဒီကောင်လေးတွေကိုဂျေလူကလေးကိုဒါရဲ့သွားပြီးတော့ဝယ်နေဆိုရင်ကျွန်တော်လက်ကြီးကဒီဆိုရင်တောင်းပလာပါရှိတယ်တောင်းပလာပါမိတာလမ်းမိတာစေးကိုဘေးနားမှာရှိတယ်လက်ကြီးကဒီဆိုရင်စိုက်မှာလေကျွန်တော်အပေးလို့ဘာရောက်ဝယ်လို့ရတယ်ကျွန်တော်ဒီဖုန်းနံပါတ်လေးကိုလည်းဆက်သွယ်တိုက်ခေါ်လို့ရလို့ဒီဖုန်းနံပါတ်လေးကိုလည်းဘိုင်ဘာစီဆက်သွယ်ခိုင်းနေလိုက်ဂျန်လီဆိုတော့အားလုံးနဲ့ကလေးအိမ်မှာပေါ့နော်ဂျေလူကလေးရဲ့မှာဒီတာလူချင်းကျော်လို့ဖြစ်လို့တော့ပေါ့နော်ဘာလို့ကိုယ့်ရဲ့အခါသမယာလေးတော့ပေါ့နော်ကျွန်တော်ဒါလေးကိုအားလုံးကကျွန်တော်အပေးလို့ကရှောင်းရအောင်ပြီးသွားပါပြီနော်ကြည့်ပါနော်စကင်ကဲလုပ်ပြီးတနခါလေးလိမ့်ထားရယ်နော်ကိုယ့်ရဲ့မျက်နှာလေးကဝင်းဝင်းချစ်ချီလေးနဲ့တနေကုန်လန်းဆန်းပြီးတော့လှပနေခြင်းနဲ့ဆိုလို့ရှိရင်ကတော့ဒီပေါ့နော်မဖြစ်မနေမကြရိစာကိုသုံးသင့်ပါတယ်နော်ဘလို့လဲဆိုလို့ရှိရင်ပြောရရင်တော့ဒါလေးကမအိုးစေးလို့လည်းပြောလို့ရတယ်ကိုယ့်ရဲ့မျက်နှာတင်းတင်းအီးနဲ့နော်ကိုယ့်ရဲ့နော်ဒီလိုမှပြောရမယ်ဆိုရှင်အရှင်လိုင်းလေးတွေမပေါ်အောင်ကိုယ့်ရဲ့နော်ပြောရမယ်ဆိုရှင်ပေါ့နော်ဒီစမိုင်းလိုင်းလေးတွေမပေါ်အောင်ဆိုပြီးတော့သူလေးကကောက်ွယ်ပေးတာမှဖြစ်ပါတယ်ရှင်နော်ကိုယ့်ရဲ့နော်ဒီမှာ
မျက်နှာဆိုလို့ရှိရင်လည်းနော်တင်းတင်းပြောင်ပြောင်လေးနဲ့တင်းတင်းအီလေးနဲ့ဖြစ်ချင်တယ်ဆိုလို့ရှိရင်ကတော့မာဂျာကတော့မဖြစ်မနေရေတက်အားဖြည့်ဆည်းပေးဖို့ပဲဖြစ်ပါတယ်နော်ပြောချင်တာလူငယ်လူကြီးမရွေးပေါ့နော်တဲ့နော်20ကျော်ကနေပြီးတော့ပေါ့နော်60ထိပေါ့နော်60 90နော်မအိုးဆေးလေးကိုတုံးတင်ပါတယ်ကိုယ့်ရဲ့မျက်နှာကိုအားဖြည့်စီခြင်းနဲ့ဆိုလို့ရှိရင်တော့ဒါကကိုယ့်ရဲ့အားဖြည့်စီလေးပါနော်ဒီမာဂျာတွေကတော့မဖြစ်မနေသုံးဆွဲပေးဖို့အတွက်တိုက်တွန်းလို့ဆိုအပ်ပါတယ်ရှင်ဈေးလည်းတင်တယ်ပစ္စည်းလည်းကောင်းတယ် quality လည်းမြင့်တယ်နော်ဈေးတင်တယ်လို့ပစ္စည်းလည်းကောင်းတယ်လို့ quality လည်းမြင့်ပါတယ်တကယ်လည်းပစ္စည်းကအမှန်ကန်ပစ္စည်းမို့ပေါ့နော်ကဲမြန်လေးတော့အားပေးဖို့အတွက်မေးပါနဲ့နော်ဖုတ်တာလေးသုံးမယ်ဆိုလို့ဒီမာဂျာလေးဝယ်မယ်ဆိုလို့ရှိရင်ကတော့ဒါလေးကအထူးလက်ဆောင်ပေးမှဖြစ်ပါတယ်ရှင်ဒါလေးက promotion ရှိလို့မြန်လေးလာအားပေးဖို့အတွက်တောင်းဆိုပါတယ်เนาะဒါလေးကတော့ပြောရမယ်ဆိုလို့ရှိရင်ဒါလေးကတော့ဗောနော် body lotion ဖြစ်ပါတယ် body lotion ကိုလက်ဆောင်ပေးမှဖြစ်ပါတယ်เนาะဒါလေးဝယ်မယ်ဆိုလို့ရှိရင်ဒါလေးက body lotion လေးလက်ဆောင်လေးရရှိမှဖြစ်ပါတယ်ရှင်ကဲအားလုံးပဲကျေးဇူးတင်ပါတယ်ဟုတ်ဟောလက်သစ္စာအကောင်းတော့နေပြီးတော့ဗောနော်ဝယ်ယူအားပေးလို့ရပါတယ်ရှင်